ဂျပန်နိုင်ငံကရီတန်အထိမ့်မဲ့အဆောက်အဦဟာကွယ်လွန်သူဆွေမျိုးမိသင်္ကဟာတွေကိုဒီကြံ့ရစ်တဲ့သူတွေကမမေ့တဲ့အကြောင်းနဲ့သူတို့ကိုလည်းကွယ်လွန်သူတွေကမမေ့လျော့အောင်လာရောက်ပြီးတော့ဆူတောင်းကြတဲ့နေရာတစ်ခုပါ။အတွင်းနေရာနေမှာအလီတီမိအောင်စုံထွန်းထားတဲ့ဗုဒ္ဓရုပ်ပွားတော်တွေကိုတွေ့ရမှာပါ။ကွယ်လွန်သွားသူတွေကိုကူသွင်းပြီးအမတ်တရားမီးထွန်းဆူတောင်းကြတဲ့အရေးအတလေးကိုခင်မီ LED မီးထွန်းတဲ့နည်းပညာနဲ့ပေါက်ဆက်ထားတဲ့ Return ချောင်းဆောင်အကြောင်းကိုတော့ AP သတင်းဆောင်မကိုအခြေခံပြီးမခွာညိုကပြောပြပေးပါမယ်ရှင်။ Return Dan ထိမ့်မှတ်ချောင်းဆောင်ရဲ့နာရန်ကိုကတ်ပြီးတော့ကြည့်မယ်ဆိုရင်ခစ်သည့်နည်းပညာနဲ့ရိုးရာတလေးကိုလှလှပပလေးပေါက်ဆက်ပုံဖော်ထားတဲ့ဗုဒ္ဓရုပ်ပွားတော်မိသီလေးတွေဆိုတာကိုတွေ့ရပါလိမ့်မယ်။ကျန်ရစ်သူမိသားစုတွေကကွယ်လွန်သွားတဲ့ဆွေမျိုးမိသင်္ကဟတဦးဦးကိုရည်စူးပြီးမကြာခဏလာရောက်လက်ပတ်ဖျားမိပူဇော်ရင်းကုသိုလ်ပြုချိန်မှာသူတို့ကိုလည်းတမလွန်ကနေပြန်ပြီးတော့အမှတ်ရစေဖို့အထူးရည်ရွယ်ထားတာပါ။ဂျပန်လူမှုတိုင်းဝိုင်းမှာကွယ်လွန်သူတွေအတွက်အုတ်ဂူသွင်ပေးထားတဲ့ဆိုရင်တောင်မှအုတ်ဂူကိုမှန်မှန်လာပြီးတော့စောင့်ရှောက်ပြုပြင်မဲ့သူအမွှေးတိုင်ဖျောင်းနိုင်တွေထွန်းညှိကုသိုလ်ပြုမဲ့သူရှိနိုင်အောင်မလားဆိုတာကိုစတင်နားလည်စာပြုလာကြပြီလို့ဖုန်းတော်ကြီးရာကြည်မာထိုင်ချန်ကရှင်းပြပါတယ်家族のない家庭サーバイစဉ်းစားမိတာကတယောက်တည်းသမားတွေဒါမှမဟုတ်လူရည်နေတဲ့မိသားစုတွေဆိုရင်သူတို့အတွက်သမီးယောက်ျားအတိုင်းအုပ်ကူလုပ်တဲ့ဆိုရင်လည်းဒီကူကိုဘယ်သူမှလာပြီးတော့ဆောက်ရှောက်နိုင်မှာမဟုတ်ဘူးဒီကအတွေးကတစင်သူတို့လိုလူတွေနဲ့တင်းတော်တဲ့ဒီလန်တစ်ခုကိုရှာချန်ခဲ့တာပါဖုန်းတော်ကြီးထိုင်ချန်ကဒီစီဇန်ကိုစကားစားမှာဧည့်သည်တွေကတစုံတယောက်ကိုရည်စူးပူဇော်ထားတဲ့စင်တူကိုရှာတွေ့ဖို့အတော်လေးခက်ခဲတယ်လို့ဆိုပါတယ်။ဒါကြောင့်ဖုန်းတော်ကြီးဟာဧည့်သည်နဲ့ဆက်ဆက်မှုရှိတဲ့ဖျားကိုမီးလင်းလာအောင်လုပ်ဖို့နည်းပညာကျွမ်းကျင်သူတွေနဲ့တိုင်ပင်ဆောင်ရွက်ခဲ့ပါတယ်။小さくても仏像を並べること。ဒါမှတော့ကိုပူဇော်ထားတဲ့ဘုရားဘယ်မှာလဲဆိုတာမပြောနိုင်ပါဘူး။ဒါကြောင့်ဘယ်စင်တူတော်ကဘယ်သူပူဇော်ထားတယ်ဆိုတာလွယ်တကူသိရဖို့နာမည်ရှာတဲ့အခါမှာမီးလင်းလာအောင်စီစဉ်ခဲ့တာပါ။အဲဒီကနေမှစင်တူတော်တွေအားလုံးမီးလင်းလာတာကပို့ပြီးတော့တပ်ပဲကိုကောင်းတယ်လို့ထင်ပါတယ်။ဒါပေမဲ့ဒီလိုဆိုပြန်တော့လေဘယ်စင်တူကကိုပူဇော်တဲ့စင်တူလဲဆိုတာမသိရပြန်ပါဘူး။ဒါကြောင့်အယောင်စုံသုံးဖို့ဆုံးဖြတ်လိုက်တာပါပဲ။နောက်ဆုံးရလက်ကပထမတွေးထားတဲ့ပုံစံတော့မဟုတ်ပါဘူး။မှားလိုက်ပြင်လိုက်နဲ့နောက်ဆုံးဒီအခြေအနေကိုရောက်လာခဲ့တာပါ။ကန်ဂျူယာမနာကာရဲ့ဦးလေးနဲ့အတော်ရုပ်ချင်းတွေကိုဒီမှာပဲထားပါဗျ။သူတို့အတွက်ဒီနေရာကိုရွေးရတာကတော့သူတို့မှာသာသမီမရှိတော့တကယ်လို့တင်းကြိုင်းမြေမှာဂူသွင်းမယ်ဆိုရင်အဲ့ဒီအုပ်ကူကိုလာမဲ့သူမရှိပဲဖြစ်နေမှာကိုသူကစိုးရိမ်လို့ပါ။生前にお嬢場の夫婦が決めてました。というのもကျွန်တော်မိန်းမကလည်းသူတော်မှဒီနေရာမှာပဲလာနေခြင်းနဲ့လို့ပြောနေတာပါ။ဒီမှာဆိုတော့တမလွန်ဘုံမှာလူတိုင်းနဲ့အတူရှိနေပြီးအထီးကျန်မနေရတော့ဘူးပေါ့။ဖုန်းတော်ကြီးတိုင်ကျွန်ရဲ့ရည်ရွယ်ချက်အောင်မြင်တယ်လို့ဆိုရမှာပါအခုဆိုဒီထိမ့်မှတ်ကျောင်းဆောင်ထဲမှာနေရအတော်များများပြည်နေပါပြီအခုအယိုးအိုး600ကိုဒီကျောင်းဆောင်ထဲမှာတင်ထားပြီးဖြစ်ပါတယ်နောက်ဆိုရင်ဒီနေရာဟာလူဝင်လူရက်တွေလည်းအများကြီးဖြစ်လာတော့မှာပါခီမီဆူဝါဟာရာကကွယ်လွန်သူခင်မွန်းတဲ့အတွက်စူတောင်းပေးဖို့ရောက်လာသူပါဆန်ကိုက်ကကခုခုနေဒီနေရာအကြောင်းကိုကျမသားကယထာစီရင်ကြော်ညာတွေ့ပြီးသူကသဘောကျသွားတယ်လေသူရဲ့အုပ်ကူကချီပါမှာဆိုတော့ကျမအဲ့ဒီကိုသွားဖို့ဘလောက်ခက်ခဲလဲလို့ကျမသားကတွေးမိပြီးအကြံပေးတာနဲ့ပဲသူဆုံးတာ၃နှစ်ပြေတော့အခုဒီကိုရွှေ့ထားလိုက်တာပါတနေ့မှာတော့သူလဲခင်မွန်းသက်ရှိတဲ့ဒီနေရာကိုရောက်လာမှာပါလို့လဲသူကပြောပါတယ်ဖုန်းတော်ကြီးထိုင်ချန်ရဲ့ကြံစဖန်တီးမှုဟာကြံရစ်သူမိသားစုအနေနဲ့သေဆုံးသူတွေအတွက်ကုသိုလ်ပြုလာရောက်လဲပတ်ဖို့လွယ်ကူချုံးမွေ့စေသလိုအထိမ့်မှတ်ထားရအရွယ်ပမာဏကလည်းတက်ကြီးရွယ်အိုနှုံမြန်မာလာနေတဲ့ဂျပန်နိုင်ငံရဲ့အခက်အခဲကိုကူညီဖြေရှင်းပေးရလဲကြတဲ့အတွက်အလွန်ကိုအစဉ်ပြေတဲ့စိတ်ကူးစိတ်တမ်းတစ်ခုလို့ဆိုရမှာပါရှင်